မုတ်တုံရာသီမဝင်မချင်းမြန်မာနိုင်ငံမှာနေ့အပူချိန်များဆက်လက်မြင့်တက်နေမှာဖြစ်တယ်လို့မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနမှညွှန်ကြားရေးမှူးဦးကျော်လွင်ဦးကပြောပါရယ်မုတ်တုံလေးဟာမြန်မာနိုင်ငံတောင်ပိုင်းဒေသကိုမေလ16ရက်နေ့မှ20ရက်နေ့အတွင်းမြဝကျွန်းမော်ဒေသကိုမေလ21ရက်နေ့မှ25ရက်နေ့အတွင်းအလဲပိုင်းဒေသကိုမေလ26ရက်နေ့မှ30ရက်နေ့အတွင်းမြောက်ပိုင်းဒေသကိုမေလ31ရက်နေ့မှ4ရက်နေ့အတွင်းဖြတ်တန်းတက်ခိတ်မှာဖြစ်တယ်လို့သိရပါဗျ။မုတ်တုံရာသီမရောက်မီ4-5ရက်အတွင်းလေထုမငြိမ်မသက်ဖြစ်ကမိုးတိမ်တောင်များလေပွေလိုက်များဖြစ်ပေါ်လာနိုင်ပြီးလေပြင်းတိုက်ခြင်းမိုးသီးကျွေခြင်းများမိုးရွာသွန်းမှုများဖြစ်ပေါ်ကနေ့အပူချိန်အနည်းငယ်လျော့သွားနိုင်တယ်လို့ဦးကျော်လွင်ဦးကဆိုပါတယ်။မိုးတိမ်တောင်တွေဖြစ်တယ်။မိုးလယ်ညနေပိုင်းမှာဖြစ်တာကြီးရဲ့အများစုတွေ့ရလိမ့်မယ်။ဒါမိုးကြိုကာလမှာဖြစ်လေဒီတာရှိတဲ့မိုးလေဝသဖြစ်စဉ်အိမ်မထူးရတဲ့မိုးလေဝသဖြစ်စဉ်ဖြစ်တယ်။မိုးတိမ်တောင်တွေဖြစ်ပေါ်နိုင်မှုအခြေအနေကကြတော့လေထုမငြိမ်သက်မှုအားကောင်းတဲ့အခါမှာပိုဖြစ်တယ်၊ရေမွေးရှိတယ်၊လေထုမငြိမ်သက်မှုအားကောင်းတဲ့အခြေအနေမျိုးဖြစ်ရင်မိုးတိမ်တောင်ကြီးတွေဖြစ်တယ်။မိုးတိမ်တောင်ကြီးတွေကနေပြီးတော့နောက်ဆက်တွဲလေပြင်းတိုက်တာ၊မိုးပြီးကျတာ၊နေရာပေါ်ပြီးတော့မိုးတက်ထိုင်တဲ့အခြေအနေတွေ၊မိုးကျဖြစ်တဲ့အခြေအနေမျိုးတွေဖြစ်တော့ဒီလိုအချိန်ကာလ၊ဒီလ၊မေလ၊ဒီလကြီးလည်းအဲမှာမိုးကြိုရာသီမှာဆိုလို့ရှိရင်တော့မိုးပင်တောင်ကြီးအပြင်းအထန်ဆုံးကာလဖြစ်တဲ့အနေအထားမျိုးဆိုတော့မိုးတိမ်တောင်ကြီးတော့အလွယ်ကူဆုံးကုဒေသမှာမိုးတိမ်တောင်ကြီးရှိနေဆိုတာသိရှိနိုင်တော့ဒီတင်သတိပြုချောင်ချားတင်တာပေါ့မိုးတွေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနရဲ့မေလ၄ရက်နေ့မိုးလွဲ၂နာရီအချိန်ထုတ်ပြန်ချက်အရနေ့အပူချိန်တွေဟာရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာမေလရဲ့ပြင်းပြအပူချိန်တို့ထက်3ဒီဂရီစီတင်ဂရိတ်မှ4ဒီဂရီစီနီဂရိတ်အထိပူပင်ခဲ့တာဖြစ်ပါတယ်ဒါပြင်စကိုင်းတိုင်းအထက်ပိုင်းမန္တလေးတိုင်းပဲခူးတိုင်းရခိုင်တိုင်းအေရီတိုင်းတနင်္သာရီတိုင်းဒေသကြီးနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတော့မေလရဲ့ပြင်းပြအပူချိန်တက်2ဒီဂရီစင်တီဂရိတ်ပုံမှန်ပူပင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။နေ့အပူချိန်တွေပုံမှန်ပြင်းတက်လာတဲ့ပတ်သက်ပြီးမိုးစလညွှန်ကြားရေးမှူးဦးကျော်လွင်ဦးကအခုလိုပဲပြောပါတယ်။အေးလက်ရှိအခြေအနေကြည့်ရတော့မေလဆန်းဆိုတာမေလဆန်းဧလာဆန်းဆိုတာမြန်မာနိုင်ငံအနေနဲ့ကတော့ဒီအပူညင်ဆုံးအချိန်ကာလရာသီဖြစ်တယ်ပေါ့နော်အပူချိန်ညင်မာဆုံးကာလဖြစ်တဲ့အချိန်ဖြစ်တယ်ဒီဒီလကကြံပြီးတဲ့နောက်ပိုင်းနဲ့ဒီဘက်လေလာဆန်းအခု၄ရက်လောက်ရှိမှာတော့ဆန်းချိန်တင်လောက်အပူချိန်ကြီးညင်မာနေခြင်းတော့မရှိသေးဘူးအဲပုံမှန်မေလရဲ့အပူချိန်ကြီးရဲ့အထက်မှာတော့အနည်းငယ်ရှိသေးတယ်ဒေသအများစုမှာတော့ပုံမှန်မေလရဲ့အပူချိန်ကြီးအဲအထက်ဒီကြိုးတဲ့အနေအထားမျိုးတည်သမ၅လောက်ကြိုးတဲ့အနေအထားမျိုးကြီးလည်းတွေ့ရှိနေရတယ်။အချိန်ဒီမှာဆိုလို့ရှိရင်ဒီနေ့ဌာနကတော့နောက်မရဲ့အတွင်းမှာလည်းအပူချိန်ကြီးကုတဲ့နယ်ပူတိုးလာနိုင်တယ်ဆိုပြီးတော့ထုတ်ပြန်ထားတာရှိတယ်။နောက်တစ်ဖက်ကလည်းကမ္ဘာလုံးဆိုင်ရာမူလဝဒခံမှန်းချက်ဒီတင်ချပုံစံသုံးခံမှန်းချက်တွေတွေ့ရှိကြရမှာဆိုလို့ရှိရင်လည်းဒီအရှိဘက်ကနေပြီးတော့ရွေးချယ်လာနိုင်တဲ့မူလဝဒစနစ်တွေကြောင့်မလို့မြန်မာနိုင်ငံအရှိဘက်လေပိုင်းဒေသတွေမှာဆိုလို့ရှိရင်လည်းအဲလာမနေ့၃ရက်လောက်အတွင်းမှာမိုးရွာသွန်းမှုတွေရှိနိုင်တယ်။မိုးရွာသွန်းမှုတွေရှိနိုင်တော့လည်းပဲနေ့ပူချိန်ကတော့ဒါဆက်လက်ပြီးတော့အခုအပူချိန်တွေတိုင်းပဲစိတ်တိတိကျကျပြောင်းလဲနိုင်ကြတော့နေတယ်ပေါ့။အဲ့တော့မိုးရွာနိုင်တဲ့အချိန်ကတော့မွန်လွဲညနေပိုင်းတွေဖြစ်ဖို့များမယ်။ညပိုင်းတွေဖြစ်ဖို့များတယ်။အဲဖြစ်ကျုံမှုတွေအနေအထားမျိုးရွာနိုင်တယ်လို့တော့သုံးသပ်နိုင်ပါတယ်။လာမယ့်နှစ်ရက်အတွင်းမြန်မာနိုင်ငံအရှေ့ပိုင်းနဲ့အလဲပိုင်းဒေသတွေမှာမိုးရွာသွန်းနိုင်ပေမဲ့လည်းနေ့ပူချိန်ကျဆင်းအောင်မှာမဟုတ်ဘူးလို့ဦးကျော်လွင်ဦးကပြောပါရယ်။နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ပြီးပြီးတော့မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေ့ပူချိန်များအနည်းငယ်တိုးလာနိုင်တယ်လို့မိုးစလကထုတ်ပြန်ထားပါရယ်။ထို့ကြောင့်နေ့ပူချိန်အနေနဲ့6မြို့မှာ45ဒီဂရီစင်တီဂရိတ်၊မြင်းမုံမြို့နဲ့ဗလက်ခဲမြို့တို့မှာ52ဒီဂရီစင်တီဂရိတ်စီကျင်းမုံမြို့မြင်းချံမြို့နေပြီးတော့ရေစင်အောင်လံမြို့ကံကောမြို့ရွှေကျင်မြို့နဲ့ဖြူမြို့တို့မှာ52ဒီဂရီစင်တီဂရိတ်စီတို့ဖြစ်တယ်လို့မိုးစလာရဲ့မေလ၄ရက်နေ့ထုတ်ပြန်ချက်အရသိရပါဗျ